နိုင်ငံတော်တိုင်ပင်ခံပုဂ္ဂိုလ်ဒေါက်ဆန်းစုကြည်ကိုအဂရိလိုက်စားတယ်လို့စစ်ကောင်စီဘက်ကဆွဆွဲလိုက်ပြီးနောက်ထပ်အမှု၄မှုထပ်တိုးတရားစွဲလိုက်ပါတယ်ဒေါက်ဆန်းစုကြည်တယောက်ထဲကိုနှမှုဒေါက်ဆန်းစုကြည်အပါအဝင်၄ဦးကိုနောက်ထပ်နှမှုနဲ့စုစုပေါင်းအဂရိလိုက်စားမှု၄မှုထပ်တိုးပြီးစွဲလိုက်တယ်လို့ဒေါက်ဆန်းစုကြည်ရဲ့ရှင့်နေဒေါ်မင်းမင်းစိုးကပြောပါတယ်၄မှုကစွဲထားတယ်အမေတယောက်ထဲကိုနှမှုတယောက်ထဲကိုနှမှုပေါ့နော်နောက်အမေပါဝင်ဒေါက်တာမျိုးအောင်ရဲ့ဟိုကျေဦးရဲ့မင်းဦးရဲ့ဦးမင်းသူရဲ့အမေပါဝင် 1+3 ပေါ့လေးဦးကိုတမှုနဲ့နောက်တမှုကလည်းအမေပါဝင်3ဦးတမှုနဲ့အားလုံးစုစုပေါင်း4မှုဆိုပြီးတော့မှပဲတည်ရပါသေးတယ်အခုလိုအဂရိမှု၄မှုထပ်တိုးတဲ့အကြောင်းကိုဒီကနေ့ယုံကြည်မှစစ်ကောင်စီဘက်ကအသိပေးလိုက်တာဖြစ်ပြီးအသေးစိတ်အခြေအနေကိုတော့မနှက်ဖြန်ပါဝါတင်ပြီးမှသိရမယ်လို့ရှင်းနေအဖွဲ့ကပြောပါတယ်ပြောတာကတော့အဲ့လို၄မှုဆိုတဲ့အကြောင်းကိုသိရပါတယ်22ရက်နေ့ယုံကြည်ကမန္တလေးတိုင်းကြားလွတ်တော်မှာ22ရက်နေ့လို့သိရပါတယ်အဲ့ဒါကျွန်တော်တို့ပါဝါတင်ပြီးမှပဲအတိအကျပဲမှုနံပါတ်ဘယ်လောက်နဲ့အဲဘယ်ဟာဘာဘူးလေးပါတယ်ဆိုတော့ကျွန်တော်အဲ့အချိန်ကျမှအတိအကျသိရမှာဒေါက်ဆန်းစုကြည်ကိုခုလိုထတ်တိုးမှုတွေဆွဲဆိုလာတဲ့အပေါ် NRI ရဲ့သဘောထားကိုသိရဖို့ပြောင်သူလွတ်တော်ကုစားပြုကော်မတီ CRPH တာဝန်ရှိသူတချို့ကိုဆက်သွယ်ခဲ့ပေမဲ့ပြန်လည်ဖြေကြားတာမရှိပါဘူးဒေါက်ဆန်းစုကြည်ဟာအဂရိလိုက်စားတဲ့ဆိုပြီးရန်ကုန်တိုင်းဝန်ကြီးချုပ်ဦးဖြိုးမင်းသိန်းနဲ့စီးပွားရေးလုပ်ငန်းရှင်ဦးမောင်ဝေးတို့ရဲ့ထွက်ဆိုချက်တွေကိုစစ်ကောင်စီရဲ့သတင်းသားရှင်းလင်းပွဲမှာထုတ်ပြန်ခဲ့ပါတယ်ဒေါက်ဆန်းစုကြည်အနေနဲ့ဦးဖြိုးမင်းသိန်းစီကနေအမေရိကန်ဒေါ်လာ6သိန်းနဲ့အကယ်ဒမီအခောက်ရွှေ9ပိတ်တာလက်ခံခဲ့တယ်ဆိုပြီးစစ်ကောင်စီဘက်ကဆွတ်ဆွဲထားတာပါဒါအပြင်နေပြည်တော်ကလမ်းအောင်တော်စီမံကိန်းနဲ့ပတ်သက်လို့လည်းဒေါက်ဆန်းစုကြည်အပါအဝင်နေပြည်တော်မြို့တော်ဝန်ဒေါက်တာမျိုးအောင်ဒုမြို့တော်ဝန်ဦးရဲမင်းဦးနဲ့နေပြည်တော်စီပင်သာရေးကော်မတီဝင်ဦးမင်းသူတို့ကိုအဂရိလိုက်စားမှုနဲ့မှုဖွင့်ထားတယ်လို့စစ်ကောင်စီဘက်ကထုတ်ပြန်ထားပါတယ်စစ်တပ်ကအာဏာသိမ်းတဲ့ဖေဖော်ဝါရီလ1ရက်နေ့ကလေးကဖမ်းဆီးခံထားတဲ့ဒေါက်ဆန်းစုကြည်ဟာဒီကနေ့ထပ်တိုးတဲ့၄မှုအပါအဝင်ဆိုရင်စုစုပေါင်းအမှု10မှုနဲ့ရင်ဆိုင်နေရတယ်လို့သူ့ရဲ့ရှင်းနေအဖွဲ့ကပြောပါတယ်ခင်ဗျာကောင်းပါ